တယ်မင်းပြန်လို့ရတယ်ဒီအိမ်ကိုရောက်ခဲ့ဘူးလေဆိုတာမိတ်ပလိုက်တော့ဒါပဲသွားအန်ဒီရဲ့ကျွန်တော်ပြန်တော့ပြောင်းနေတယ်မလားဟုတ်ကဲ့ဟုတ်ကဲ့ကုတိလာဘာဖြစ်လဲငါမာလေးမချားနေဟာဒီလောက်ပူအိုက်နေတဲ့ဥစ္စာကိုဩအဲတရားမရှိလို့ဖြစ်တာကုတိလာရဲ့ကျွန်တော်ပြောသားပဲဒီတယ်ပဲဝင်ကြည့်ပါလားဟောမင်းတို့ကလည်းကွာချမ်းသာတော့အပြစ်ဖြစ်ရသေးလားကွာဒီလားဒီလားဘယ်နည်းအားရမလားဟောအားတော့အားပါလေဗျာဒါပေမဲ့ကျွန်တော်ချမ်းနေတယ်ဗျာအမေကလည်းအရေးဆိုလုပ်ပြီကွာအဲ့ဒါဘယ်သူသွားချုံပါလဲဘာဟုတ်လဲဗျာဩဒီနေ့ငါညီမင်းတို့ဦးလေးဒနာအဝင်းကြီးကိတ်ကိုရောက်မယ်အဲ့ဒါဘယ်သူသွားချုံပါလဲလို့ဩဩဇီယာမင်းသွားကြည့်လိုက်ငါအထိတ်တယ်ရှိတယ်အဲလုပ်ပြီဟုတ်အမေသားပဲသွားချုံပါမယ်အေးသွားသွားဟုတ်ဖဲချင်းနေအခုသွားချုံပါမသွားပြန်ပြန်သွားချမ်းလို့ပါကွာမဖြစ်တာလေမေချမ်းသာပြီချမ်းသာမလေးကွာဒီလောက်လေးနဲ့မသေးပါဘူးကွာမင်းကဖြစ်နေလိုက်တာဩတော်ပါသေးသေးနေပါလားမင်းဖြစ်နေတာမသေးတော့ပါဘူးဩအေးကျေးဇူးတင်လိုက်တာအားပြီးတော့လည်းမပြီးပါဘူးကွာဟုတ်ကဲ့ဟုတ်ကဲ့ဒီဟဲ့ရတယ်ကြားဟာမင်းတို့ကလည်းကွာငါရောက်နေတာကြာလာပြီမင်းလာကြုံမယ်ဆိုလို့ငါဆောင်ရတာငါဘာသာငါဆိုတိုက်စီငါပြီလာပါပေါ့ဟိုကောင်တွေကသူကြတော့ပြီလာတော့မပါဘူးလားကိုဒီလာနေမကောင်းဘူးလေသူကြတော့ဦးလေးတိတဲ့အတိုင်းပဲရိတ်ချောင်ဝိုးကိစ္စနဲ့အားရမို့ကဲပါဦးလေကားဟုတ်ကောမလာလာသွားသွားသွားမင်းတို့ရှိရသွားပူလိုက်တာအဲ့ဒီကောင်တော့မဲ့ကိုရင်အဲ့ဒီကောင်လည်းမဲ့ဟဲ့ဟာလေမင်းတို့ကောင်တွေဥပဒေသားတွေပေါ့ဟုတ်တယ်ကွာမင်းကပါလို့ရှိတယ်အေးဥပလာသားရေဆိုရင်ငါတို့အမေယန္တနာခင်ပွေးပိုင်တဲ့ယန္တနာ channel ဝေဝေးနေပြီလားသတိပေးပါ။မှန်ပါဘူး။မင်းကသတိပြန်ဘာပါ့မလဲ။ဖြည့်ချင်းမင်းတို့စမ်းကြည့်လိုက်လေ။ဟဲ့ဟဲ့ကလေးတို့လူကြောင်ပါလေ။ဟဲ့လူကြောင်ပါမလေ။ဟဲ့ဟဲ့ဟဲ့တော့ပါတော့တော်ကြပါတော့ကွာမင်းတို့ကလည်းပါတယ်ဖြစ်ကြတာတို့အဲ့ဒါဘေးကကောင်နေလဲကွာဟိုပိန်ဆက်ဆောင်နှာခေါင်းကြီးကြီးနဲ့ကောင်ကျွန်တော်လည်းတခါညှိဘူးတော့ဦးလေအခုမှဘလိုင်းဝင်ကွာရဲကောင်လည်းကျွန်တော်တခါမှမတွေ့ဘူးအေးမင်းတို့လည်းယရနာချန်နဲ့ကိုမဝင်ဖို့လည်းပြောသွားသေးတယ်ယရနာခင်ပွင့်နဲ့တော့ပတ်သက်နေပြီနဲ့တူလေဟမ်ဖြစ်မှဖြစ်ရတယ်တခါရင်မင်းကလည်းရောက်ချင်းရံဝဲနဲ့ဂျုံဝဲနဲ့လို့ကွာဘာလဲစသီလောက်ခိုင်းမလို့ပဲကွာတိလာနေမကောင်းဘူးဆိုတော့ねရံများမှန်းသိရင်ねဇေယျကိုလွတ်လိုက်ရတာတားလို့လေဦးလေးကိုတွားကြွတာပါပြီ။ဒါပေမဲ့ဟိုကောင်နဲ့စိုက်တက်တာလားရှာတာ။နေကောင်းနေတားလည်းမသိ။ဩဘယ်သူပဲဝါရေလို့တော့သိချာမသိပါဘူး။ဒါပေမဲ့ပြဿနာကယရနာခင်ဖွေးနဲ့ပတ်သက်ယရနာခင်ဖွေးနဲ့ပတ်သက်နေတာ။ဟာဒီမင်းကလည်းကြွတယ်ဘာပတ်သက်စရာရှိလို့လဲဗျ။ဟောဖျောင်းစရာမချောင်းမှလူကြောက်စားလာပေးသွားတယ်။အဖေနဲ့မနေဘူးဒီပါဦးဗလားညာကြီးမင်းကြီးတကိုးကြဘိုးလို့လူတကာအိမ်ခိုးကြောင်ကိုဝင်ပြီးဘူးထတတ်တဲ့ရှင့်သားတီလောက်ကိုရှင့်နိုင်အောင်ထိမ့်ပါနောက်တစ်ခါဆိုဥပဒေနဲ့လည်းစကားပြောမယ်ကျန်တာခင်ပွေးဟာ။ရပ်ရပ်ရပ်ဟာ။ဒီယန္တနာခင်ခွေးသွားပြီးတော့ညာကြီးမင်းကြီးဘူးရခဲ့တယ်ပေါ့။ဟာ။ဟဲ့။ဟိုက။ဟာ။ယန္တနာခင်ခွေးတော့နားနဲ့ကပိုင်ရဲ့ကောကပိုင်ရဲ့ဟုတ်ကဲ့ပါဘေး။မင်းမင်းကွာမင်းဟုတ်ပါဘေး။တရားပြီနော်ဗျတိလာကိုဟာမင်းငါရဲ့သားအကြီးဆုံးအ
အလိမ်မှာဆုံးအယူသားဆုံးလို့ငါထင်ထားတာကွာမင်းအမိုက်လုံးပြီနေပါလားကွာငါဘဝမှာအိမ်ထဲမိမတွေအဝေးမခံနိုင်ရတော့အောင်ငါနာကြီးမုန်းနေခဲ့ရတဲ့ယန္တနာခင်ခွေးရဲ့သမီးနဲ့မှမင်းအပေါ်ပတ်တယ်ဘုလေဟာလားသီလာညာဒီနေ့ဆိုင်မင်းအိမ်ထဲအိမ်မှာမထွက်အောင်ကနာမင်းသီလာနဲ့တခဲနဲ့တူနေပြီဒီကောင်ဆောင်ကြည့်ဟုတ်ကဲ့ဇီယာနဲ့ကြကြည်ဟုတ်ဒီကောင်လုံးဝလင်မပြီးနဲ့ကြာလာဟုတ်ဟာဒီမေဝါဒီဒီမေဝါဒီဒီမေဝါဒီချေမေဝါဒီအားလုံးလည်းမတို့တော့ဘူးစိတ်ထဲမှာရှင်းသွားတာပဲတရားဆိုတာတကယ်ကိုအေးမြတာပဲကိလေသာရာဂမီးတွေကိုမွေးမြူနေတဲ့လူသားတွေကိုသနာမိရဲ့ပဲသနာမိရဲ့အေးနာသားလေးကိုခုလိုဖျားနဲ့လျားနဲ့တွေ့လဲတာစိတ်ချမ်းသာလိုက်တာကွာဟဲ့ဟောဒီမှာမင်းကိုတီလာတော့လေမယိုးမယွနဲ့ပိုးထားနေလို့မနေ့ကိုနှိတ်ကော်ထားတာဟဲ့ဟမ်မျိုးမစတဲ့ဟာမတွေ့ကြလို့ညာကြီးအခြေမတော်သူများချန်တဲ့ကိုးဝင်နေတယ်လို့ဖျားဖျားဖျားစိုးလိုက်တဲ့မိုက်တရားပါလားဗျဟင်းမြတ်စွာဘုရားဟောတာတည်ဦးမှန်တာပဲကုသီလာကာမဂုအမောက်လန်းကလွတ်မြောက်အောင်လွတ်မြောက်ကြအောင်တရားစခန်းလေးပါလေဝင်ကြည့်ပါလားကုသီလာရှင်ထဲမှာတောက်လောင်နေတဲ့ကိလေသာရာဂမီးကြီးခြုံငင်းသွားနေတယ်ဟိုတရားစကားဟုတ်လို့ကျွန်တော်ဆေးရတော့တယ်ဟမ်အေးအဲ့ရိတ်တော်မင်းမမင်းဝင်ငါမဝင်ဘူးငါမဝင်ဘူးဟဲ့ကတိလာတိလာအဖေသားတရားသမားလေးကိုမတရားလုပ်နေလေဟာမင်းသူတော်ကမဆောင်ပါနဲ့ကွာမရဲဘူးလေမင်းသောက်တိုးစင်းသွားဘာအမေလဲညင်ညင်နေသဲမင်းကြီးရတာအကြီးကျယ်ကိုစိတ်ညစ်နေတယ်တူတယ်ဟုတ်လားသီလာဟာစိတ်ညစ်တော့ဘူးလေဟာလောကကြီးမှာအခုလိုမျိုးကိုပကျွလုံးနဲ့အမှုတစ်ခုအတွက်နဲ့ထိ ंछ ုတ်ခံထားရတာအဆိုးဆုံးပဲဘာလဲဗျာကျွန်တော်တို့ကဘာဖြစ်လို့မိမရုံမုန်းရပါလဲအဖေရဲ့ပြဿနာကိုကျွန်တော်မသိဘူးလေအဖေနဲ့အမေနဲ့ကွဲသွားတာကျွန်တော်ဆိုလို့ရှိရင်ငါးနှစ်သားပဲရှိသေးတယ်ကျွန်တော်တို့ကဘာမှလည်းမသိရပဲနဲ့အခုလိုမျိုးအတိတ်ပဲမရှိတဲ့အဖေရဲ့ပညာရှင်တွေမှာကျွန်တော်တို့လည်းလိုပဲနေသွားမှာလားအေးဘောကွာမင်းတို့ဘက်ကကြည့်ရင်တော့အဓိပ္ပာယ်မရှိဘူးပေါ့အေးမင်းဖေကိုဗလာဘက်ကကြည့်ရင်တော့ပိတ်ကိုလေးနဲ့တဲ့အဓိပ္ပာယ်ရှိတယ်သာမင်းအဖေဘာကြောင့်မင်းမတွေကိုမုန်းရတယ်လဲဆိုတာငါပြောပြမယ်မင်းတို့အဖေကိုဗလာမင်းတို့အမေမာလာကိုမြင်မြင်ချင်းချစ်မိတယ်ဆိုတာလို့ပဲစူးစူးနဲ့နဲ့တန်းတန်းဆွဲကိုချစ်ခင်တာပြီးတော့မင်းတို့ဖေကတသက်မှာတယောက်တယောက်မှာတချေးဆိုသလိုအရန်ကိုခံရတဲ့အချစ်ကိုတိဆောက်ခြင်းနဲ့တည်အဲ့ဒီကနေသူတို့ရဲ့ချစ်ဖီးလန်းအစပူလာလိုက်ကြတာအိမ်အောင်ပြုတ်ပြစ်တဲ့အထိပဲဆိုရတော့ကွာ
င်တော်လဲကြာသွားရောဗလနဲ့မာလာတို့နှစ်ယောက်တက်ညီလက်ညီနဲ့ကြိုးစားလိုက်ကြတာဟောတပိုက်ဟောတပိုက်ဆိုသလိုစုမီဆောင်းမင်းနဲ့ကြီးပွားတိုးတက်လာကြတာပေါ့အဲဒီမှာမင်းတို့ညီကို၃ယောက်ကိုရှေ့ဆင့်နောက်ဆင့်မွေးပြီးတဲ့အထီးကတော့တာမန်မိသားစုလိုပဲအားလုံးပုံမှန်ပဲသိအတူယူစရာကောင်းတဲ့စံပြမိသားစုပေါ့ကွာအေးမင်းညီအငယ်ဆုံးဇေယျကိုမွေးပြီးတဲ့အချိန်ကျတော့ပြဒနာတွေရဲ့အရင်အမြစ်ဖြစ်တဲ့မာလာရဲ့အမေမင်းတို့ရဲ့အဖွားဒေါ်ချူဖွေးကသူ့သမီးကလေးတွေနဲ့မနိုင်မနှင်းဖြစ်နေတယ်ဆိုပြီးမင်းတို့အိမ်ကိုရောက်လာခဲ့တော့တာပဲအဲ့ဒီဒေါ်ချူဖွေးကစားရှိခဲသမားမာလာကလိမ်မာကလောက်သူ့အမေကဆိုးတယ်ဒါနဲ့ဒေါ်ချန်သာခင်ဖွေးနဲ့မင်းမင်းနဲ့တငယ်ချင်းနေဆိုမင်းအမေနဲ့ရတနာခင်ဖွေးကတငယ်ချင်းဆိုပေမဲ့မင်းအဖွားဒေါ်ချူဖွေးနဲ့ကမှတကယ်ကိုပါတနာဖော်ရာဖဲရိုက်ဖို့ရိုက်ပဲမင်းအဖွားနဲ့သူတို့နဲ့ဒီအိမ်ကိုမရှိမနှောင်းမှာပဲရောက်လာကြတာသူတို့ရောက်လာပြီးမကြပါဘူးကိုကာဝိုင်းလေးစဖြစ်လာတယ်ကိုကာဝိုင်းပြီးတော့လေးကောင်ချင်းဖြစ်လာတယ်ယောဂါရင့်လာတယ်ဘဘဘွားမင်းတို့ကလေးတွေကိုလည်းဘယ်အိမ်ဆိုင်နိုင်တော့မလဲအဲ့ဒီကမှလက်ဝဲလက်စားတွေကုန်တယ်နောက်ဆုံးအိမ်ကြီးခြံနေပါကုန်တယ်မင်းအဖေနဲ့ပြဿနာဖြစ်ကြတော့တယ်ဟာလားဟုတ်လားမင်းဒီလူစီမှာလိုက်ရောပေါင်လာတယ်ဆိုဟုတ်လားဟမ်ဟုတ်တယ်ဟုတ်ကျွန်မဖေရှင်ကိုပေါင်လိုက်တယ်ဘာကျွန်တော်သုံးညမင်းလားမင်းငါတို့မျိုးရိုက်ရဲမင်းရိုက်စီရလားဘာဘာတော့သမီးကတော့အိမ်ကိုဖေရှင်ကိုပေါင်လာတာလေသူဖေရှင်ကိုပေါင်လာဘာဖြစ်လဲသူဖဲနိုင်ရင်မျိုးပြန်ကြပေးမှာပေါ့ဟိုခင်ဗျာဘယ်လိုအမေလဲဗျာဟမ်သမီးရတို့သိမိရခင်ဗျပြည့်စီလို့ပြည့်စီတာအမေသမီးပေါ့ခက်ခက်ရရလို့ဗျာဒီလိုအမေတို့တစ်ခါမှမဟုတ်တော့ဘူးခွဲခွဲမလားခွဲခွဲမလားငါတို့ကမျိုးနဲ့ရုံးနဲ့ဖဲရတာနောက်ဆုံးကြတော့မင်းတို့အမေလည်းဆင်းဆင်းရဲပြီးဆုံးသွားခဲ့ရရှာတယ်မင်းတို့အဖေလည်းမိမမုံဒီဝါဒီတယောက်ဖြစ်လာတယ်အဲ့ဒီလိုမင်းတို့အမေအိမ်ပေါ်ကဆင်းသွားရတယ်ပြဿနာမှာအဓိကတရားခံကယရနာခင်ဖွေးဆိုပြီးသက်ရှိထင်ရှားကြံခဲ့တဲ့ယရနာခင်ဖွေးဟာသူ့ရဲ့အမုန်းဆုံးမိန်းမတစ်ယောက်ဖြစ်လာခဲ့လို့လားပဲ။ရပါ။ဖေဖေကဒီအကြောင်းလေးပြောဖို့ဟိုနှခမ်းပေါ်တင်မှုတော့တနာခဲ့တာသားရဲ့။ဒါကြောင့်မို့လဲသားတို့ဘာအကြောင်းပြချင်းမှမပြပဲမိန်းမတွေဇော်တင်မုန်းခမ်းခဲ့တာ။ตาละกูเจ้าสงตีอ่ะอยู่เลยกว่าเล่นมะลงเงช่องตื่นน่ะช่องหมดเฟเฟ่ก็ตารู้เฟเฟ่หลออภิเษกซูยเนี่ยจုံมาซูหลอมีบ้าเมตตาเนี่ยแม่งมานี่เนี่ยปัดตะลายวาวๆชิวีๆช่องหมดต้านไม่ได้แล้วตาไอ้ห่าเหรอแจ๊ดๆตะโบบ่บ่ကျားလို့ရှိရင်ကျွန်တော်တို့တော့ခြောက်ပုံတော့မှာပဲဗျာSuchin, oh such a life, sir. Chippy, chippy, love.
my pet chitchilly sachi oh such a lice to be my chisamba ei ai oh oh ei oh oh ei ai ai oh oh ei ai ai oh oh ei oh oh ei ai ai ยังบ่ไปซะเนี่ยบ่กูก็เลยอ่ะเลยเปียหลูตุ้ยน่ะบลูตะบัดจ้าเนี่ยเว้ยดีมะเน่บะโก้ใส่ไมค์กว่าเค้าเนี่ยรอยောက်ขึ้นดิอะล่ะเอี้ยเปียกูตะโลเค้าเนี่ยต้าเนี่ยตะมีตะช่องๆขึ้นดิเค้าเนี่ยเบ้งมาตีดาวเนี่ยแหละหนีบ่ก้องเนี่ยจ้าเนี่ยเปียอลุกะตะบัดกะเลียตะบัดสอกะตีดาบ่จ้าบ่าเลยเปียจนอะคูอยู่ซะน่ะปลาซามาเว้ยเสียชื่อเว้ยพี่บ่โก้เปียมาท้ายไล่ให้เนาะหล่าบ่าล่ะจนเราบ่กูต้อง
สีล้องเนี่ยเลยกว่าเนี่ยเลยไม่มีหูล่ะอ๋อไม่มีอ่ะป้าอู้มันล้องเนี่ยเพลล้องช้าได้ล้องเหรอเนี่ยถ้าเลยซะว่าเนาะสึกกันเนี่ยนะไอ้ไม่ติดหรอกเนี่ยไม่เอาเปล่าใส่เนี่ยเนี่ยเนี่ยเอามาเผาหน่อยกว่าเนี่ยตังค์เงินชิมไม่ลึกกว่าหูกว่าเนี่ยเมียอ่ะบาเผาจังบาเผาจังเมียก็ไม่สิไม่เปลี่ยนเลยกว่าเมียหรอกโหโตขับไปกว่าอะเมียสิไม่เปลี่ยนเนี่ยหมดปูอะไรเนี่ยโหมาโกลงเข้าไปมีสร้างจีนเนี่ยล่ะเมียน
ไอ้อะเกณฑ์ลงอ่ะรอตั้วบาบีตังเงินจ้ะอะไรจะมึงไม่บอกล่ะเลยช่อตอกบาลูกไอ้งาละเตี้ยก็ตะลุตาบ่บาดิช่อจนน่ะแหละบาช่อจนน่ะแหละเฮ้ยมึงง่าอย่าคันซาเจ็ดอยู่รอเฮ้ยไอ้อะเตี้ยไม่ปิดบาเนี่ยกัวหอดเลยเนี่ยโอ้งาบัวงาบัวฉิละซอดอฉิตุเนี่ยแหละไม่ด้้วยอ่ะคินละซอดอตังเงินเนี่ยแหละเล็ดเล็ดออกเป้ไม่ไกลเนาะบาล่ะอ้าวมึงไม่อ่ะกัวยอกจ้าจริงมึงอ่ะละไกลมึงบาลุมาไม่รู้เลยโอ้บาลุออกมาละตังเงินเนี่ยไอ้แกคันซาเจ็ดนี่อยู่ชิมพุ่นนี่โหลบากว่าอ๋ออะอะสุละไก่ไก่ไก่ไม่มาหมูยาไอ้มาเนี่ยก่อนสุละเล่าชิมาบ่ไก่ชิซูก็ตังเกจ้ะงาลิว้าฮู้กองนี่ส่งนี่สุละงามายุ้ยจังส่งเนี่ยล่ะกว่าเฮ้ยอะกูเคมาถุ้ยเนี่ยเวยอ่ะเหรอแม้เคมาดิโอสุ่นลงอ่ะเหรอแม้อะไม่ดีล่ะฮะบ่ผิดหรอกพาพี่อ่ะมาเลยงาอภิเษกแม้มามงดีเยแม้มามาอยู่เยลั้นสิงากูไล่น่ะเหรอแม้โอเคมาดูสุ่นลงเหรอแม้กว่าพี่บาแม้น่ะแม้อภิลั้นสิงูไล่น่ะนี่มิ้นยีตุฎะนี่อะคูสุคลีเนี่ยอภิผิดนี่พี่เฮ้เฮ้อ่ะมิ้นมันน่าวเนาะดาน่าวแม้กิซาหมออ๋อมิ้นงาน่าวมางาตะเกยบอกล่ะนี่มิ้นไอ้กิซาบอกจริงลูกงาลาเกยดาเฮ้อ่ะมิ้นยีตุฎะนี่ตะยาตะมาหั่นส่งมิ้นปะโกมาแม้มาอยู่ท้าดาเปียอะคูสุคลีเนี่ยเอาย่านี่พี่เฮ้ไม่ได้แกตีจ๋าเนาะโอ้ตีจ๋ามาดิกว่าเมียอ่ะเลยเมียงาเล่งน่ะเมียเอ้ยเดี๋ยวดิป้าป้านี่งาเล่งแม่มาตีจ๋าซะมากว่าเฮ้ยนี่มาแม่มาเลยเฮ้ยป้าดอลป้าดอลครับเนี่ยควรจ้องคุ้ยมาเลยซวยล่ะฮะถ้างารู้ตะตะสอกอ่ะเฮ้ยไม่ต้องพาลูกเนี่ยไอ้คุณหมอเพิ่นตั้วไปเป็ดกันเฮ้ย
妹妹用啊都大细节不够我来一遍。他多少了啥的哇你来不哎呀你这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 你你那把我这么累都打算留下心了吗你那把那个来来给哎呀来来给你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 来不都不要了的。那我要了呀都打我不要你啊你都打我不要了。没那么办了呀就那你就试试吧。没那么办了都打可以的都让我进来给你。好就那你就试试吧。哦可没有都不要了都不要了没人不都打我不要你了就那我都打我都打。可那我都拿着你的呗。啊都搞吧呀可没了可就那我可没有把拿你路了。哎没理。今天那边都打的都打好好点的啊多少遍比过比大爷八遍比过你看这点漏的谁有问题多少遍要了妈妈我今天那边都打最好点再见就没见今天那边都打都打你别哭尿尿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 哎江长老公这哪对的哇我来的哇这把比大爷没来的哎呀哎好心里不要告诉我这把过不想比过一把我呀哈这比过啊妈地震梦不来了啊没你的地震梦不要比下来也比你的给他过啊地震梦我说一点过啊地震梦不要比没压的给他没下来哎那我不要我没你的我地震梦不来了好呀我们路要生了哎路没来呀哎路没来呀哎好了呀等我呗咋帮你们来喂地震梦那路地来可怜了可怜了好的呀那够了你够够了你看好的呀啊这种你都知道吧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 地下去啊好地下去走哎先生哎先生把跟下面去的完了先生哦这种肉里今天都到那住进了吧好吧都到好吧不要都到了今天都到算不起了啊别我妈妈他们哎你搞你哎你搞你哎这不你也搞你哎呀都打你都打你了啊别呀啦哎这么有点哥哥累吗啊别呀哥哥累呀妈嘞哎呀这种你都打好的哎你搞妈嘞老天你的高兴的嘞哎搞那没呀谁呀嘞你给我等呀这种好的这么有家嘛你给我谢了看那么家务这么有家的高兴哎哈哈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 
我们不能不能这样干。没办法，那老子没有，压逼挂，赔掉老子。没。你搞这个不好，不好。他们，没，你再忙，你再忙哟，杜达，明天要来哪天呢？说不怕太难了，哈？第一晚来哪天呢？好了。没嘛？哦，杜达，别挨这里了，哥。对哦，杜达，我来下来了。哈哈哈哈哈，杜达，没要让你，怪过谁呢？喂，喏，阿拉叫没苦，可怜你要要让你，我都得帮忙不地来呀了。好吧，杜达，你呀，多多，再来点那个，喏，好吧，哥。 别读的，嘿，读的是什么标啊？啊，还是叫那两位拍的，不读的呀嘞。哈哈，还是两位拍啊，那呀。嘿，啊，没眼泪的，我滴个，哦，妈，不眼泪，不眼泪。哦，我看看那，这都不读的来啥物事嘞？读的是哪里？不是标，我们讲。哈哈哈，读的，呀，俺明天也准备啥个嘞？没过吧，过。那我如果在那边念不念呢？ 六百人怎么的？我如果你过年那边没来，当然不喜欢的。我看来什么？哟，这那么阿哥没喜欢的。哎，阿哥鲁马尼亚去办的没？行嘞，得过。那么多没下鲁马尼亚收入，阿哥鲁马尼亚去办。啊，别鲁马嘛嘞，别搞那么多的，喏，没嘛没那多赔偿，谁打谁打收入，赔偿嘛会办那里，没嘛有啥大个。好的，我不，可别玩那表那里。哎，还没有叫这个蛮子有。没，走走走走。 就欠那套完了，啊，那多少？可能要六百，那九六么的，点少不来。妈，杜达，没挨着呢，再搞呢，好了。哎，没老弟挨着搞呢哩，啊，拍些嘛呗，挨着没有来。对，哼，多加点了不，杜达，嘿，不是，嘿，大壮们，困就把我困呀，过年岁数，哼哼，搞嘛哩，准备，准备，嘿嘿，搞嘛哩，准备，嘿，搞嘛好了。转转转，不要你了，不留留，慢慢的讲，杜达，怎么样？ 哦，他们要流氓的呀，把走！杜达，杜达，你们来人怎么的瓜？嘿，对没呀？没有陪你，我对没，上你，来呀！喂，喂，嘿，嘿。 把这个拿来，过，把这个拿来。哦，过地了，过地了，来别玩去。哎，地了来别走开了。没弄啊，地家几条我都没弄，没弄八斤的家来过。快点，快点，快点，八块没了。哦，地老板，过地了就弄上几条，我讲交五包，快嘛，我拽了那米路，哎，快嘛，别叫我来家，哎嘛，过地了来别了。哼，地高的差了多嘛不？ 现在拿钱回，好的，哎，现在拿亏没？哎，现在拿亏没？算了，别，拿来来，来。对了，还有对了，明天那现在俺爹呢？ 没顾这个人，高迪拉，高迪拉，咱先努力挨着。哎呀，高尼，高尼嘛，我张刚子人哦，没有突然突然嘛，突然坏蛋那个老家出来的话，我咋顾别人了呗？嘿，我咋的？那，嘿嘿，哎呀，奶奶当然来，我也是拿笔好你家了，你妈，你咋呢？突然说了来，快点，我也不差不。 叫咱老些，他妈抓表，叫人拿开会什么拉兵嘛表呢？奥特来路挂挂没，把俺没。好，拍了嘛，俺们买一脚印呢。哎，等等，老个啥么呢？唱那开嘛，那你的干嘛？我不是那俺那里，你不把那家子扒了头，哎，什么？俺唱家家，咱家家，俺们那俺，你老里三更夜里路过啥也没好铺地的。哼，这都弄地缸的哈啦，哎。 哎，你都演出来了，地缸那么啥能叫没？搞个咩嘛耶？哎，阿哥，你这没你好呢，牛说的，俺爸不嘛嘞？阿哥那边呢？阿妈嘞，说你妈嘞，真是的，俺都没那娘，你也亏到牛说呀，阿妹，好不啦？阿妈嘞，一张一来听的嘞，哈哈哈哈嘞，喏，嘿，你讲的嘛嘞，哦，那俺去了，这讲，你打。
ာနဲ့ခွေးကြည့်စုံလေးခွေးကြည့်တဲ့ငါကောက်စားလိုက်မယ်သိလားဟဲ့လိုက်ဝဲယူမလားမဆိုင်နဲ့ကမဆိုင်နဲ့ကစီတာဟဲ့ဟဲ့ဟဲ့တော်ကြလားတော်ကြလားရက်ကွက်မှာဘလို့ဖြစ်နေကြလဲခမတော့ရက်ကွက်မှာဆင်းရဲဆိုနေဘာလာပြေးနေကြတာလဲဗျဒီမှာကြောင်သားကိုမြူစော်ပြီးတော့တက်မဲ့ဖမ်းတာလို့အဲ့လက်ပြန်ခေါ်တာဗျဒီနေ့ဟုတ်လားတဲ့ထွင်လာရှင်ခွေးရာရာဆတ်ဆတ်တော့ရက်ကွက်လူချင်းများများအိမ်ထဲကိုဝင်ပြီးကြည့်နိုင်ပါလေဟိုတူသားနဲ့တူတဲ့ခွေးတွင်တော့ကျမတို့တရားစွဲနိုင်ပါလေရှင်ဟာမင်းငါသားခွေးနဲ့မနိုင်နဲ့ကွာလူရှင်လုံးနဲ့တော်သိလင်ယူမရဲ့မင်းခွေးတခုအများစခွက်ခွာပြီးဟောင်းနေသေးတယ်ဟိုဖမ်းလိုက်ကြပါတော့လေရက်ကွက်လူချင်းပင်တော့ရဲ့ဟိုရင်းမြန်ညွန့်ရဲ့လက်ထိပ်လေးများငှားမလာချောက်ဘူးလားကျမခရသားတနေရာမှာရှိပါဘောဗျာဒီအိမ်ထဲမှာရှိတယ်ဆိုလို့ရှင်ခွေးလာမှာဘောဟုတ်တယ်တဲ့ရက်ကွက်လူချင်းပင်တော့အိမ်ထဲကိုဝင်ပါအောင်ရှင်ဝင်ရပါအောင်ကြာကြာပြေတော့လေလိုက်တာပြောဟဲ့မင်းရောက်လို့ခုငါတို့နှစ်ပြားမတန်ကိုပြောခံရပြီမင်းပေါန်းတာကြည်ပေါန်းကွာသားကြီးဆုံးဖြစ်ပြီအခုကမင်းတယောက်တည်းကွက်ပြီးပေါန်းနေတာအဖေအဖေသားအလိုမပြောနဲ့သားတယောက်တည်းကွက်ပြီးပေါန်းနေမှာမဟုတ်ဘူးအဖေရဲ့အချက်ဆုံးသားတုဒ္ဒတရားသမားကြီးလေအဲ့ဒီကောင်လည်းပေါန်းတာပဲဟုတ်တယ်ဦးလေပေါန်းတာမှာအကြီးပေါန်းတာဦးလေအကြီးပေါန်းတာဟုတ်တယ်အဖေသားကလေရိတ်တာရှိတာဆိုပြီးတော့ဖိတ်စာပြပေးနေမိမ့်မရွေးတာအဖေသိလားဟဲ့ဒီကောင်ကလေဘယ်တရားစခန်းမှာသွားတာမဟုတ်ဘူးပကူတော်ပြီးမိမနဲ့နှက်နှက်နေတာမိမနဲ့နှက်နေတာအခုဆိုရင်မိမတော့မဟုတ်တော့ဘူးခလေးတော်နှစ်ယောက်ရနေပြီဟုတ်တယ်ခလေးတော်နှစ်ယောက်ရနေပြီဟုတ်လားဟုတ်ဟုတ်မှန်ရည်နေတော့ကွာမိမမဝင်ရတဲ့အိမ်မှာနေတဲ့ကောင်ကခလေးတော်နှစ်ယောက်ရနေအဲ့ဒါငါသက်သက်ကြွရပဲကွာဟုတ်တယ်အမှန်ပဲဒီကောင်လေးဒီကောင်လိမ့်စာပေးရအောင်ပြေးလိုက်ပြေးလိုက်ရောက်ပြေးလိုက်ပြေးလိုက်ပကူလိမ့်စာအဲ့ဒီကောင်လိမ့်စာပဲအောင်နေလို့တော့ပါလေသုဒ္ဓမထွက်ခဲ့လဲအဲ့ဒါလေအများကြီးပါလားမဟုတ်အဲ့ဒါလည်းမဟုတ်ဘူးအလူကန်နေကျောင်းကျောင်းသားမိတုံစားပေါ်တဲ့အလူလန်ခဏဟုတ်တော့ဘူးဘူးတိရမီအလူကန်နေဦးမယ်ဟုတ်တယ်နော်ကလေးတို့ဘယ်သူနဲ့တွေ့ကြတယ်လဲမသိဘူးအမဟဲ့မင်းကငါ့ကိုမသိဘူးပေါ့လေဟဲ့လားဟဲ့ကသိရဲ့ကြီးကငါမင်းတော့သိရဲ့ကြီးဟာအာသိမိလားမင်းကကျွန်တော်ဦးလေးကိုတခါမှမတွေ့ဘူးဟောကွာအဖေရဲ့ဦးလေးဟောဟုတ်ဦးလေးကျွန်တော်ဦးလေးသားမဟုတ်ဘူးဦးလေးကိုလည်းကျွန်တော်မသိဘူးကျွန်တော်နာမည်ကိုကိုလွင်ခုနဝင်သွားတာကျွန်တော်မိမကျွန်တော်တို့ကကလေးနှစ်ယောက်ရှိတယ်ကြောက်တိရရပဲဟမ်ဟဲ့ကမင်းတကယ်ငါသားမဟုတ်ဘူးပေါ့ဟမ်အေးရေးမင်းသူများတွေလိန်လိန်လို့ရမယ်ငါ့လိန်လို့မရဘူးကွာငါမင်းပဲအေးချာကြည့်ကြည့်ဟာကျွန်တော်မေးဖို့ပါဦးစို့ကဲကွာမြေအောင်ဦးလေးဦးလေးလက်မပါနဲ့နော်ညတော့ကတော့ကျွန်တော်သိချင်းမခံဘူးဟမ်ဘယ်သိချင်းမခံလဲပြန်ထိုးဖို့ကွာဟမ်ငါမင်းအမေမဟုတ်ဘူးစို့အသိတရားကမင်းကိုနင်းရအောင်နေတာဒီပြန်ထိုးလေကွာထိုးလေကျွန်တော်လက်တွေပေးနေလို့ဦးလေးကိုအားနာလို့မထိုးဘူးလက်တွေပေးနေလို့ကဲငါမျက်နှာလည်းပေးသွားပြီမင်းလည်းလည်းပေးသွားပြီဟမ်အမအားရလာမလို့ဟုတ်ဦးလေးကျွန်တော်အဖေမဟုတ်ဘူးမေကျွန်တော်အဖေအရွယ်မို့လို့ကျွန်တော်မထူးတာပေါ့ကျွန်တော်တို့ကကျွန်တော်ငယ်ကြီးမှာပေါ့ကျွန်တော်တရားသမားဟမ်ဟုတ်ပြီမေလူကြီးလူကြီးမှန်းတော့သိပါမေအမျိုးရုပ်ခွေးသားအဖေတို့တော့မေပြောင်းနေပြောင်းစားလို့တဲ့ကောအေးမေလှုပ်ထားဖို့ပေါ့ဟမ်အပြင်းမှန်ပေါ်တဲ့နေ့ငါမင်းကိုအရင်ကဆုံးပြင်မယ်မေနားရတာ
မယ်သွားမယ那么先别了过来你还不要多买了天空光天空天空把你多买了好带心要动好吧这么多的我都让你不留给我了留给了我你呢你这样 OK 的我不要了 OK 了我告诉你我不要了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 我不要别问你家的大龙第二次看别人家了哼那咖啡我帮我泡奶奶都表现你了我啊别别来睡觉吧别一点也没哭了我对你别一点也得给我一面了别别用你玩的明天爬爬没用的哼那没有动了表示你俩谁呀你有哪个人呀呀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 呀没有多少人啊没法比他比。啪啊哭了哭了没哭。这哭了是。哦啪啊那边啊笑没了呗。哎没有多少人啊几天也来没法比他比没。几天比他没啊我也可怕也是没法抓这些人没有看到那说的。都知道不能说比他比。啪那啪嘞没法有啊没。我咋你熬夜的没这人真的没有面子面子面子。我不知道你要做我不知道你做。哎好的啊他也叫我面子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 哦哎呀这没呀这牛哎谁现在这没呀这牛不说年就知道背上的你们多年就知道不背上啊背喏啊背啊背哼没呀这牛啊慢点啊喂慢点啊喂来来啊慢点啊啊呀呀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 呀哥哥嘞，哎，哥哥嘞，我都不要，没嘛被砸着没得呀。爸表嘞，爸表嘞没漏嘞，其实你嘛都不要，没嘛被砸着没得。哦妈，
ตุ้มไม่มาเลยเอาได้พี่เนี่ยตุ้มเนี่ยได้ทะเลเนี่ยจะน้องพี่เนี่ยจะน้องตีเนี่ยจะน้องตีจะมาคุยสิไล่ตัวมั้ยด้วยซะเลยอ่ะก็จม้าอ่ะตัวตะคองจะตะเนี่ยน่ะสุดิฉิบโหไล่อ่ะได้พี่มะเน่ตะเนี่ยมาปอไล่อ่ะพี่อ่ะไม่มาลาไปซะลูกยะมะล่ะยะมะเลยเว้ยเลยโมมีน่ะจะชุบไล่มั้ยชุบไล่ครับดิบ่าพอกแต่อกองตั่วเนี่ยเนี่ยทําไมงัดขามีเตยอมรู้เลยยะกระโดยงัดเนี่ยชะไล่ตาเนาะไม่อะไรเปีย ทำไมไม่ซาล่ะเนี่ยแย่สิบาเลยกกโกเตจ้องเจียนนี่ล่ะฮึดีบ่าพอกแต่อกองตั้วเนี่ยเนี่ยทำไมงัดขามีเตยอมรู้เลยยะกระโดยงัดเนี่ยชะไล่ตาเนาะไม่อะไรเปียทำไมอย่าเซ็งก้องเพิ่นเนี่ยเลยจ้าเฮ้ยห่มตัวเว้ยอเมียเลยเฮ้ยอเมียแลมนี่เนี่ยเนนุอเมงาลิปะต่อมมาไม่เลยเนนุตาเย็นแล้วมางาลิท่องๆๆๆเนี่ยตะตั้นสิโกหนีอ้งมาแห่ฮ่าจ่องเปียวดาไม่เมียเลยเตยอัตตาจีดาไม่เมียด้วยอัตตาจีดาหมอบุลิบะล่
အမေကလေအမေတို့ရဲ့အဲ့အတော်မတတ်နိုင်တဲ့အတ္တတွေမာနတွေချိန်သာတွေချားနေမှာမမကြီးဒုက္ခရောက်နေမယ်အတက်လဲကြီးပါပြီအမေစိတ်လျှော့စိတ်လျှော့အမေငါမြန်မိချောင်းမင်းရေကပြနေနေတော့သိတော့မသိတော့နေမတွေ့မနေတွေ့မတွေ့မမကြီးမဟုတ်စားအောင်နော်စားအောင်မမကြီးဘာမစားရင်ဒုက္ခရောက်သွားမှာပေါ့ဟိုတကြကိုသီလာနဲ့မတွေ့ရပဲနေသွားမယ်နော်မမကြီးဘာဖြစ်ချင်လဲပြောကျွန်တော်ကူညီမယ်ပဲတကယ်ပြောတာလားတကယ်ပြောတာပေါ့မမကြီးဘာဖြစ်ချင်လဲပြောငါကိုဒီလားစီလိုက်သွားချင်တယ်ငါဘယ်လိုလုပ်ရမလဲဟာဒါဆိုရင်မမကြီးကိုစေကန်လိုက်ပို့လိုက်မယ်လို့ကျွန်တော်မမေကိုပြောလိုက်တယ်ပြီးတော့မမကြီးသွားချင်တဲ့နေရာသွားကျွန်တော်လိုက်ပို့မယ်နော်အေးမေးချာဘေဘီดีตาดีดีตาYeah.
လူနာပါမဟိုးဆရာရဲ့ဒီလိုနေရာမျိုးမှာလူနာကိုလာပြီးမင်းနေရသေးတယ်ဒီအချိန်မှလေရင်ခွဲနာကြနေလူနာကျွန်တော်ကိုယ်တိုင်ပဲဆရာဆရာကားပေါ်နေခဏလေးစောင့်နေပါဆရာရဲ့နော်ကျွန်တော်လာခဲ့မယ်ကျွန်တော်လာခဲ့မယ်နော်ကျေးဇူးတင်တယ်ကျေးဇူးတင်တယ်ဟာထွေထွေရပဲသွားမလဲမောင်စီကိုတခါရဲ့အပီးစင်းလာတကယ်တကယ်ပေါ့ဟောဝမ်းသာလိုက်တာထွေရဲ့ဝမ်းသာလိုက်တာမောင်ကလေအိမ်မှာအကြီးကျယ်ကွာရင်တက်နေတာတွေ့အဲ့ဆောင်လေးကိုရှင်းမပြပြီးတော့ပြန်လာတာဒီလိုလုပ်လိုက်ပြီတွေ့ဖွင့်မလို့တခါလိုက်ပြန်လာတယ်ဒီလိုရှင်းပြပြီးတော့ဘောင်းရှောင်းရုပ်ပြည့်တဲ့ထွေကိုပြန်လာခဲ့မယ်နော်ကောင်းတယ်ကောင်းတယ叫叫叫叫叫叫我把把把。哎呀。别了。别别我别就了我待会儿呢你那里那里看那里多少钱了。哎妈不多少。没地上别不好嘛。来。我别看那里不多少。来咱们。哦，对了，你，谁呀？咱在哪面来啦？谁？哦，下一天的，再找到一天的。哦，再找到。顾文也懂那些牛了，奶奶让他去赛。OK 吧，哎，顾文，哎呀，谁呀？谁呀？谁呀？咱那里，你俩。哎呀，干掉他！哎，那看我们也加一下，不露面比顾文懂那些呢。掉。给我要江湖。爸爸真的没吗不真的我陪我叫过来那看我的比较小家养上回来了吧好叫我的吧他的吧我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 笑吧，娘，乌不啦？不，没吧？我这都打吧，今天谁看不在录片里去了吧？不，没吧？没吧？乌不啦？那毛主席连面表示那片啥，就都自己比比啊？什么？路说了自己人当，自己不人当，不人说了是把话掉，弄啥都没呀乌呀？不要看那里，我看看咕噜打啥嘞？乌不那么牛呢？走路嘞，乌不那牛路哪边？叫我那把包也比没把的揪他家的哦，地路那么好吧？木呀，看咩啊？陪我七脚腰的比较碰过他家了，看咩？我那把包也他木吧？木，看你呀，打你嘛，你的吧？别，走路来越要了家的呗，别，什么老干嘛？婆娘嘛，七脚脚脚看伢的是吧？啥嘛木呗？什么？看咩？路走路再几月屋里头嘛？你给啥想路伢了嘛木呗？好了嘛啦？哦，皮爷，烂咋的啊？皮皮路吧。我提了吧，这路穿不烂的呀，那么提。这个我骗你没成呢。那么我买呀，俺老在布米山嘛呢。我不买，俺谁家买？这个我骗你的路过俺家呢，俺来多呢。啊，没来多呢，你妈的！这叫妈妈一些关的嘛不？可那少嘛的啊？啊，皮龙啊，没得要。ဒီကောင်နေလဲမတရားဘူးစီပါဦးဖေတို့ကျွန်တော်မိမတွေအတိအကျယူထားလိုက်ကြတာကျွန်တော်ကျတော့အဆက်ဆက်ရလိုက်ပြီးပိတ်ပင်တားဆီးနေကြတယ်အဲ့ဒါကောင်လားဖေမင်းကငါသဘောမတူတဲ့မိမရဲ့တမိမသွားချစ်တာဘူးကွာတခြားလူကိုချစ်ပါလားဟာတခြားလူကိုဘယ်လိုချစ်လို့ရမှာလဲဖေအချစ်ဆိုတာလှုပ်ယူလို့ရတာမဟုတ်ဘူးဖေဟေးသူတို့ချစ်ချင်မခွဲပါနဲ့ဖေနော်မရဘူးကွာမရဘူးဒီမှာမင်းမေကိုဒုက္ခရအောင်လုပ်တာไอ้เย็นน่ะเข็งปุ้ยဆိုတော့မိမပဲမိอ่ะตุตมิเนี่ยฉิดเนี่ยมาငါလုံးဝသဘောမတူဘူးกว่าဟောဖင်ဟောလေးပြော
ไอ้หลูโดตะคัดตะมาเปล่าบาเนี่ยอุ้ยกูล่ะเอ้มาลาเป็ดซี้ย่าดากะยรณาคินพุ้ยจองบ่ฮู้กูเยมาลากูไรกูอ่ะลองกะซากูวาธนาปาล้นโลกูเป็ดซี้ย่าดามาลาไอ้หมอกะซิ้นบิเดนอกใบมายรณาคินพุ้ยอ่ะอะญาจิกูอุ้ยตีเกดาอะห่าริกูอุ้ยกูล่ะตี้มาบ่ตีเด้มาลากะยรณาคินพุ้ยกูอานาบิตึกๆกะเลชีอ่ะเผาะเกเด เอาโดเลยซ้องตัวชาบาเว้ยเจรณาขึ้นพุ้ยเนี่ยบ่มาไม่ใส่กูเนี่ยกูบ่ได้พี่เอ้ยงาเนี่ยเสร็จชั่วไล่บ่งาเนี่ยเม้งมามวนหาสอแล้วห้อยเฉิงด้วยกูษาရှင်เนี่ยตู้หลูหลุหยอดลาแกยาสุตาสนีตีดาวินสุเลยตู้หลูหลุหยอดลากาเว้ย เสียไอ้ตะนี้ใจก็มิจั่วก็แลเสียไอ้ตะนี้ใจก็มิจั่วก็แลตู้หลูหลูยောက်ลาเกิดอ่ะเว้ยกว่าตะเกลุไม่แย่ปูษาရှင်อ่ะดีฉันเนี่ยตู้หลูหลูยောက်ลาแม้สวยเนาะงาอนิเนี่ยตะบ้อไม่รู้จักจังไม่ใช่หรอกหวานตาไล่ตาพี่เอ๊ะตะน้อตั้วขอไล่อู้มั้ยอะก่องตะนี้งาပြောล่ะดีฉันเนี่ยตู้หลูหลูยောက်ลาแลปูษาရှင်แม้ตะบ้อดูมาหลูပြောล่ะเนาะอ๋อพี่อ่ะแลอะหลูก็แก่ไม่ပြောเนี่ยเลยพี่อ่ะกว่าပြောนี่
အဖေစကားကိုကတ်ပြီးပြောနေတာကိုပြောတာဖေဟာကျွန်တော်ဘူးစားရှင်အစ်စ်မယ်အဲ့ဒါကျွန်တော်ဘူးစားရှင်အစ်စ်မယ်ဒွေမာSuch a life to be my own chisama. Yeah, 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 oh, oh, oh. Hey, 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 hey,啊哎呀不是啊爷爷了都能够要拿鼻瓜啊现在努力在努力啦嘿嘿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 啊没有必要没有啊今天弄嘛的过都听说这不对啊你看了都不叫你爸爸都啊有钱了没有啊弄啊都不好的了高妈妈的呢哦他妈碰他比他的摸来的话过去就那个迷你的啊叔了啊哭嘛呗我就多了走啊绿色衣阿姨你以前刚杀鱼了你应该阿姨嘛如果也得这如果也得别话要这样的阿姨进来就来了进来了哦哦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 哦吃玫瑰，这
on such a life chippy chip you low my pet chip chili such a on such a life chippy maro chisama ee ai oh oh ee oh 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 ee ai ai oh oh ee ai ai oh oh ee oh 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 ee ai ai ลูนาจะเนี่ยลูนาจนเอากูได้มั้ยเสี่ยเสี่ยก้าบอนี่คณะเล้งซ่องนี่ป่ะเสี่ยเนาะจนลาเก็บมั้ยจนลาเก็บมั้ยเฮ้ยเจตุดิน่ะเจตุดิน่ะอืมฮะถุยถุยอ่ะไปซ้อมหมดเลยเมาส์สิโอตะคายอะปี้เส้นล่ะตะเก้ตะเก้บ่โหว้าตาไล่ตาถุยเฮ้ยว้าตาไล่ตาเมาส์อ่ะเลยไอ้มาอาชีพแกกว่านี่ตัดนี่ล่ะถุยอะเจ้าเลยกูเสี่ยกูปิ๊บไปแล้วกูเปลี่ยนล่ะจนลงไม่ได้ถุยถุยมันลงกูตะคายไล่ไปแล้วเนาะจ้าวนี่
ตัวเราไม่มากูสิอชูๆอยู่ท่าจ๋าเว้ยมาถ้าไม่รู้บอกตัวอ่ะเสียนลงมาเลยกว่าตัวติ้งสุเสร็จแต่กูเนี่ยงาปี้ท่าล่ะสุกูจ้องมีว่ะพี่ตัวงายูจินาเนี่ยเมนูอารมณ์งาตบอดูเลยอ่ะก้าวมาไม่นี่เนี่ยโอ้งามาพุ่งท้าปี้ท่าล่ะบ่ได้ล่ะกว่ากูจะจนเนี่ยกูมีนี่ล่ะสุรอะกูมาเว้ยวัดจดตัวเราเลยตัวลูซี่ ตายไปแล้วอะไรเนี่ยแกทีนี้ดีเชิงงานซะพี่รอดีเอ็งเกียอีมาลูกคนเยอะดิเจ็ดลูกคนเยอะดิอะเปียวะยะเสียอะไรอารมณ์จีนะจ๋าล่ะเจ็ดได้โอ้โอ้อีอายอีอายโอ้โอ้อีอายอีอาย ชาวโลกยาละมาหมดเว้ยเฮ้ยหมดละเอ๊ะเอ๊ะโอ้พี่แล่นน่ะเปียพี่ๆลูกบ่ากูตีละบาเพิ่นเอาถั่วมาลาดีอ่ะแล้วไม่ตีกูก็ผิดนี่มีแท้ๆน้ามาบ่มาอีอ่ะไอ้หลอกแต่ปูมีซ้ํามาเนี่ยบ่กูน่ะ50เจ็มมาตะคู่ผิดนี่เลยลูกบ่า50เนี่ย
มาไล่ตัวมั้ยอ้าวมาไล่ตัวได้ดิมาดิเดี๋ยวมาม่านี่แช่ก้วยนี่มาบ่คณะส่งมาเปียอภัยลงมาไม่เตียอูดีกองนี่แลไม่เตียอูสิบ่าวเพียตรุจรแม่ม่านี่อติๆอยู่ท้าไล่จ๋าล่ะจนเราจรอัศษะยาไล่ไปเป่ปิ่นตาซีนี่จ๋าแหละอะกองล่ะพี่เมียงาตะบ้อไม่ดูเด้แม่มาไอ้ตะมี่มาตั้วฉิดตาโอ้ว่ะตะช้าหลูฉิดมาล่ะฮะตะช้าหลูก็บ่รู้ฉิดโลยามาเลยพี่เอ๋อฉิดสรว่าลุกอยู่โลยาบ่ฮู้บ่เพี่เฮ้ยตรุฉิดจิบ่ค่อยบ่แหน่พี่เอ๋อน้องบ่ยาวกว่าบ่ยาวดีมาเมียเมียโดดข่ายอ่องลุกตาไอ้เย็นนาเข็งปวยสรแล้วแม่มาเว้ยเมียตู้ตะมี่เนี่ยฉิดเนี่ยมางาลุกออกตะบ้อดูกว่าอ๋อพี่เอาเลยเปียวအဲ့ဒီလိုတော့တစ်ခါတည်းတော့မပြောပါနဲ့အကိုကြီးကလာရဲ့မာလာပြည့်စည်ရတာကယရနာခင်ဖွေးကြောင့်မဟုတ်ဘူးကိုကြီးရဲ့မာလာကိုယ်တိုင်ကလောင်းကစားကိုဝါသနာပါလွန်းလို့ကိုပြည့်စည်ရတာမာလာအိမ်မော်ကတယောက်မှတချေးဆိုသလိုအရန်ကိုခံရတဲ့အချက်ကိုသိဆောက်ခြင်းနဲ့တည်အဲ့ဒီကနေသူတို့ရဲ့ချစ်ဖီးလန်းအစကူလာလိုက်ကြတာအိမ်တော်ပြုတ်ပြစ်တဲ့အထိပဲဆိုရတော့ကွာလဲကြသွားရောအလနဲ့မာလာတို့နှစ်ယောက်တက်ညီလက်ညီနဲ့ကြိုးစားလိုက်ကြတာဟောတပိုက်ဟောတပိုက်ဆိုသလိုစုမီဆောင်းမင်းနဲ့ကြွီဘွားတိုးတက်လာကြတာပေါ့အဲ့ဒီမှာမင်းတို့ညီကို၃ယောက်ကိုရှေ့စင်နောက်ဆင်မွေးပြီးတဲ့အထီးကတော့တာမန်မိသားစုလိုပဲအားလုံးပုံမှန်ပဲတိတ်အတူယူစရာကောင်းတဲ့စံပြမိသားစုပေါ့ကွာအေးမင်းညီအငယ်ဆုံးဇေယျကိုမွေးပြီးတဲ့အချိန်ကျတော့ပြဿနာတွေရဲ့ကြည့်တော့ရောက်နေပြီကိုဟာမင်းတို့ကလည်းကွာငါရောက်နေတာကြာလာပြီမင်းလာကြုံမယ်ဆိုလို့ငါဆောင်နေရတာငါဘာသာငါဆိုတိုက်စီငါပြီလာပါပေါ့ဟိုကောင်တွေရောသူသားတို့ပြီးလာတော့မပါဘူးတာကိုဒီလာနေမကောင်းဘူးလေရသူသားတော့ဦးလေးတိတဲ့အတိုင်းပဲရိတ်ကြောင်ဦးကိစ္စနဲ့အားတာမဟုတ်ကဲပါဦးလေကားဟုတ်ကောမလာလာသွားသွားသွားမင်းတို့ရှိရသွားပူလိုက်တာအဲ့ဒီကောင်တမဲကိုရင်အဲ့ဒီကောင်လည်းပဲဟဲ့ဟာလေမင်းတို့ကောင်တွေဥပဒေသားတွေပေါ့ဟုတ်တယ်ကွာမင်းကမပါလို့ရှိတယ်အေးဥပလာသားရေဆိုရင်ငါတို့အမေယန္နာခင်ပွေးပိုင်တဲ့ယန္နာချန်နဲ့ဝေဝေနေလို့လာသတိပေးပါဦး။ဟုတ်။မင်းရသတိပြန်ပါအောင်။ဖြည့်ချင်မင်းတို့စမ်းကြည့်လိုက်လေ။ဟဲ့ဟဲ့ကလေးတို့မင်းတို့ကြောက်ပါနဲ့။ဟဲ့ဥပလာမ။ဟဲ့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 ။ဟဲ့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 တော်ပါတော့တော်ကြပါတော့ကွာမင်းတို့ကလည်းဘာတွေဖြစ်ကြတာတို့အဲ့ဒါဘယ်ရောက်ကြည့်ပါဦးဘယ်ရဲ့တို့ကျွန်တော်မိမတွေအတိအကျယူထားလိုက်ကြတာကျွန်တော်ကျွန်တော်အဆက်ဆက်ကြလိုက်ပြီးပိတ်ပင်တားဆီးနေကြတယ်အဲ့ဒါကောင်းလားဖေမင်းကငါသဘောမတူတဲ့မိမရဲ့တမိမသွားချစ်တာကိုကွာတခြားလူကိုချစ်ပါလားဟာတခြားလူကိုဘယ်လိုချစ်လို့ရမှာလဲဖေရဲ့အချစ်ဆိုတာလုပ်ယူလို့ရတာမဟုတ်ဘူးဖေရဲ့ဟေးတို့ချစ်ချင်တော့မခွဲပါနဲ့ဖေနော်မရောက်ကွာမရောက်ဒီမှာမင်းမေကိုဒုက္ခရအောင်လုပ်တာအဲ့ရင်နာခင်ပွေးဆိုတဲ့မိမပဲမင်းကသူသမီးနဲ့ချစ်နေမှာငါလုံးဝသဘောတူကွာဟောဖင်အောင်လေးပြောအဲ့ဒီလိုတော့တစ်ခါတည်းတော့မပြောပါနဲ့အကိုကြီးကိုဘလားရေမာလာပြက်စီးရတာကယရနာခင်ပွေးကြောင့်မဟုတ်ဘူးကိုကြီးရေမာလာကိုယ်တိုင်ကလောင်းကစားကိုဝါသနာပါလွန်းလို့ကိုပြက်စီးရတာမာလာအိမ်မော်ကဆင်းပြီတဲ့နောက်ပိုင်းမှာယရနာခင်ပွေးကအများကြီးကိုအကူအညီပေးခဲ့တာ
အဲ့ဒါတွေကိုအကိုကြီးကလားသိမှမသိလေမာလာကရဏာခင်ဖွေးကိုအာနာပြီးတိတ်တိတ်ကလေးချီယာဖြောက်ခဲ့တယ်နောက်တော့လဲဆုံးသွားရှာပါပဲရဏာခင်ဖွေးနဲ့ဘာမှမဆိုင်ဘူးကိုကြီးဟုတ်ပါတယ်ဖေဒါအနေနဲ့သိချွတ်လိုက်ပါဦးငါရဲ့မိမမဝင်ရဆိုတော့ဟိုချိန်အတွင်းဘုရားရှင်နေရာသူ့လူလူရောက်လာခဲ့ရတယ်။မင်းပါနဲ့ဖတ်ကြပါဝါမလွဲတာလို့သာဆောင်းမရတာပါ။မင်းနဲ့မင်းပြစ်ထွက်ပါ။မိကျွဲ့အာမိကျွဲ့ဟဲ့ဟဲ့ခက်ကဟဲ့မင်းရလေကျွဲ့ကိုကြားရုံဆောင်ခိုင်းတဲ့ကောင်အေးမင်းသိရောမင်းငါနဲ့တွေ့မယ်။ငါနဲ့တွေ့မယ်ငါနဲ့တွေ့မယ်တော့တော့အေးချူလာချူလာဆက်ချင်းဆက်ချင်းလိုက်ဆက်ပါများဟုတ်လားဘာမဖြစ်ပါဘူး။အိုးကျတို့သားပါချင်းချင်းစိတ်အခက်မသိလို့ဖြစ်နေကြတာပါ။ဘာမဖြစ်ပါဘူး။ဟုတ်ပါပါ။ဒီဥပလာနဲ့မောင်သူတို့လင်မယားပြဿနာဖြစ်တာကျုပ်တို့သိပြီးပြီ။ဟာ။အမလူဆိုတာသီးချိန်တန်သီးပွင့်ချိန်တန်ပွင့်ဆိုတဲ့သဘာဝတရားကိုလွန်ဆန်လို့မရဘူးဗျာ။ပြီးတော့ခလေးတွေကိုခဏခုလို့တားထားလေ။ဥပဒေနဲ့မညီဘူးနော်။သူတို့လည်းဥပဒေနဲ့ညီလို့လားဗျ။ကျုပ်ကနှစ်ပါးတော့ရိုက်ပြီးမိမတွေယူထားကြတာ။ဩဒီလိုလည်းမဟုတ်ပါဘူးဗျာ။ခင်ဗျာအဖေကိုချစ်ကြောက်ယိုသိပြီးတော့ဖုံးကွယ်ထားကြတာ။ခင်ဗျာကနှစ်ပါးတော့ရိုက်တာမဟုတ်ပါဘူး။ခလေးတွေကသားလိမ်မာလေးတွေပါဗျာ။သူတို့လည်းအရွယ်ရောက်လာကြပြီပဲဗျာ။ဒီမှာလောကမှာဖိုနဲ့မှချစ်ကြကြိုက်ကြခင်ရတယ်ဆိုတာအဆမ်းမှမဟုတ်ပဲ။ဒီမှာခင်ဗျားတို့ကျုပ်ဟေ့ဘာဖြစ်လို့လဲ။ဟင်မင်းတို့တွေကြည်ရငါတော်တော်သနာတယ်ကွာ။ဗျာ။အဖေကကျွန်တော်တို့တွေဘာလို့သနာရလဲ။ငါရဲ့မိမမုံဒီဝါဒမှာမစီမဆိုင်မင်းတို့သုံးအောင်ကိုငါချုပ်ကန်ထားသလိုဖြစ်နေတယ်။ဟုတ်တာဗော။အဲ့တော့ငါမတရားဘူးဗောကွာ။မှန်တယ်ဗျ။မှန်တယ်။အေးအခုငါစိတ်ကိုငါပြောင်းမလိုက်ဘူး။ဟင်။မင်းတို့သုံးအောင်လုံးကမိမပေးစားပြည့်။ဗျာ။အခုလား။အခုတော့မဟုတ်ဘူး။ဟင်။တခုတော့ရှိတယ်။ဟော။အဖေကလည်းဗျာရှုပ်နေတာပဲ။အေးမင်းတို့သုံးအောင်စလုံးငါကြီးစင်ငယ်လိုက်မိမပေးစားခြင်းပြီမဲ့အကြီးဆုံးဖြစ်တဲ့မင်းကငါရဲ့ကပ္ပရံသမီးမှာသွားကြိုက်တဲ့အတွက်မင်းကိုခဏနောက်ဆိုတာသူတာဘာလို့မဆုံးငါပေးစားမလဲဗျာမပြားနဲ့မင်းကယူရမယ်ဦးဇာနီအောင်ရဲ့သမီးဒဇင်တင်းနဲ့ငါမင်းကိုအမြန်ဆုံးမြန်မိမယ်အဖေဦးဇာနီအောင်ကြောင့်ဦးကြောင့်ယူရတာဟေးဟုတ်တယ်အဖေပြောင်ဝင်မဲ့သမီးတော့မပြောင်ဘူးဘယ်လိုလုပ်ပြေအဲ့လိုလိုလိုပါလေသားတရားစကားဝင်ရမယ်မင်းကလည်းတရားစကားဝင်ရရှိဝင်လေတရားအားထုတ်တယ်ဆိုတာပါမီဖြစ်ပေတော့လိုအပ်သေးတာလေအေးမင်းကအခုလာမဲ့စနေနေ့မှာဒဇင်းသိန်းနဲ့ငါအမြန်ဆုံးပေးစားပြင်မယ်ဒါပဲဩအရင်ကမင်းကတမျိုးဟမ်စိတ်ကြီးနေကြတယ်မင်းကတမျိုးဘယ်လိုလဲလို့ကျွန်တော်ပေးစားတယ်ဒီမှာဒီမှာဟေးအေးတို့လေဟာဘယ်လိုကူလာတရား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 ပြီနော်ဘေးတိလာပြောလေဦးဟာမင်းဟာငါရဲ့သားအကြီးဆုံးအလိမ်မာဆုံးအယူသားဆုံးလောကထင်ထားတာကွာမင်းအမိုက်ဆုံးပြည်နေပါလားကွာငါဘဝမှာအိမ်ထဲမိမတွေအဝေးမခံနိုင်ရတော့အောင်ငါနာကြီးမုန်းနေကြရတဲ့ရန်နာခင်ခွေးရဲ့သမီးနဲ့မှမင်းအပေါ်ပတ်တယ်ဗောလေဟာတီလာညာဒီနေ့ကဆိုင်မင်းအိမ်ထဲအိမ်မှာမထွက်အောင်ခဏညာမင်းတီလာနဲ့တခဲနဲ့တူနေပြီဒီကောင်ဆောင်ကြည့်ဟုတ်ကဲ့ဇာနဲ့ကြာကြည့်ဟုတ်ဒီကောင်လုံးဝလင်မပြင်းနဲ့ကြာလာဟုတ်ဟာဒီမိုင်ဟာတီလာဒီမိုင်ချိန်ပါဆိုင်မင်းတို့မထိုးတော့ဘူးOh.
ဆယ်သွားရေးလေးလိုက်ငါပြောဟမ်မင်းညောင်းလို့ခုငါတို့နှစ်ပြားမတန်ကိုပြောခံခဲ့ရပြီမင်းပေါင်းတာကြည်ပေါင်းကွာသားကြီးဆုံးဖြစ်ပြီအခုကမင်းတယောက်တည်းကွက်ပြီးဖောင်းနေတာအဖေအဖေသားအဲ့လိုမပြောနဲ့သားတယောက်တည်းကွက်ပြီးဖောင်းနေမှာမဟုတ်ဘူးအဖေရဲ့အချက်ဆုံးသားသုတတရားသမားကြီးလေအဲ့ဒီကောင်လည်းဖောင်းတာပဲဟုတ်တယ်ဦးလေးဖောင်းတာမှအကြီးဖောင်းတာဦးလေးအကြီးပေါ့ဟုတ်တယ်အဖေသားကလေရိတ်တာရှိတာဆိုပြီးတော့ဖိတ်စာပြပြနေမိမ့်မရွေးတာအဖေသိလားဟေးဒီကောင်ကလေဘယ်တရားစခန်းမှာသွားတာမဟုတ်ဘူးပကိုးကိုသွားပြီးမိမ့်မနဲ့နှက်နှက်နေတာမိမ့်မနဲ့နှက်နေတာအခုဆိုရင်မိမ့်မတော့မဟုတ်တော့ဘူးခလေးတော်နှစ်ယောက်ရနေပြီဟုတ်တယ်ခလေးတော်နှစ်ယောက်ရနေဟုတ်လားဟောခဏရိုင်းနေတာကွာမိမ့်မမဝင်ရတဲ့အိမ်မှာနေတဲ့ကောင်ကခလေးတော်နှစ်ယောက်ရနေအဲ့ဒါငါသက်သက်ကြွရပါပဲကွာဟုတ်တယ်အမှန်ပဲဒီကောင်လေးဒီကောင်လိမ့်စာပေးရအောင်ကြောက်ပြလဲပေးလဲရောက်ပြလဲညပြလဲပကိုးပကိုးလိမ့်စာအဲ့ဒီကောင်လိမ့်စာပဲအဲ့ဒီကတော့လေဟဲ့ရောက်သုဒ္ဓဟဲ့ထွက်ခဲ့လေအဲ့ဒါလေအများကြီးပါလားအမေအဲ့ဒါလည်းမဟုတ်ဘူးအလူကန်ကြီးကျောင်းကျောင်းသားမိတုံစားပေါ်ကြောက်အလူလိုက်ခဏတော့ဘူးဘူးတိရမီအလူကန်လေးဘူးလေဟုတ်တယ်နော်တင်းတင်းတင်းလောင်းကစားမှုနဲ့ထောင်နှခမ်းမှာနဲ့နေတဲ့ကောင်မမပတ်တယ်ငါနဲ့နာလေနေဘူးဘယ်နဲ့ပြားသားပါလို့တော့ဟမ်ဒီမှာငါထောင်ကြကြတန်းကြကြငါအမှုနဲ့ငါနေလို့လေစံကုန်မြေလေးလူ့ဘဝစာကြီးမဟုတ်ဘူးသိလားတော်တော်နှုတ်တိကောင်းတယ်ဟာလားဟင်အဲ့နှုတ်တိရိုက်ချိုးလိုက်လို့တီကောင်းတော့မစားနိုင်ဘူးပြောမယ်ကောက်ကမြင့်မရဲ့ဟမ်အခုညသမီးအညီအဟောင်းနဲ့ညွှွေရတဲ့ငါ့ဘာမှမလဲအခုတော့မင်းလဲလွှဲနေမှန်းနဲ့ချင်းစစ်တဲ့ငါ့သမီးနဲ့များနင်းရဲ့ခွင်းသားကိုညွှွေရအောင်မယ်ဟုတ်လားအမလေးကြီးတောင်ကြီးလိုက်ချင်တဲ့ဟာဟာဟာနော်ဟဲ့နင့်ကောင်းနေမှလေအုံနောက်ငါရှိရလားတက်ကောင်နင့်သားနဲ့ခွေးကြီးဆိုလေခွေးကြီးကငါအောက်စားလိုက်မယ်သိလားဟဲ့လိုက်ဝဲယူမလားမဆိုင်နဲ့ကမဆိုင်နဲ့ကတိတာဟဲ့ဟဲ့ဟဲ့တော့ကြလားကျောက်ရမှာဘလို့ပြည့်နေကြလဲ။ခမတော့ကျောက်ရမှာဆင်းရဲဆိုနေဘာလာပြေးနေကြတာလဲဗျ။ဒီမှာကြောင်သားကိုမြူဆွဲပြီးတော့တက်မဲ့ထားတာလို့အဲလက်ပြန်ခေါ်တာဗျ။ဒီတယ်။ဟုတ်လားတဲ့ထွင်ရင်ငါရှင်ခွေ။ရာရာဆတ်ဆတ်တော့ဟိုရက်ခွေလူချင်းများများအိမ်ထဲကဝင်ပြီးကြည့်နိုင်ပါလေ။ဟိုသူ့သားနဲ့တူတဲ့ခွေးတွင်တော့ကျမတို့တရားစွဲနိုင်ပါလေရှင်။အာမင်းငါသားခွေးနဲ့မနိုင်နဲ့ကွာ။လူရှင်လုံးနဲ့တော်သိလင်ယူမရဲ့။မင်းခွေးသခုကများသခုခွာပြီးဟောင်းနေသေးတယ်။ဖမ်းလိုက်ကြပါတော့လေရက်ခွေလူချင်းပင်တော့ရဲ။ဟိုရင်းမြန်ရွယ်လက်ထိတ်လေးများငားမလာချောက်လား။ဒီမှာခရသားတနေရာမှာရှိပါပေါ့ဗျာ။ဒီအိမ်ထဲမှာရှိနေဆိုလို့ရှိရင်ခွေးလာမှာပေါ့။အာမင်းတဲ့။ရက်ခွေလူချင်းပင်တော့အိမ်ထဲကိုဝင်မအောင်ရှင်။ဝင်ရပါအောင်။အဖေအဖေဟိုကောင်ဟိုကောင်တွေ့ရတယ်မတွေ့ခဲ့ဘူးလားတွေ့ခဲ့တာပေါ့ကွာနင်းရင်တော့နှစ်ချက်အုပ်ခဲ့သေးတယ်အဖေကတော့အုပ်ခဲ့ပြောတယ်ဟိုကောင်ကမှပြန်ရောက်ပြီးဖေရတော်ရှေ့ကိုနေပြီပုံမှာဟဲ့အဖေမှာနာသခုတ်တာမဆဲကင်းစီရေညဝရုပိဥပဝရေယုံသူကိရောမဆေမီရောဟောလူသဘာတတာဘုံသူသူကိရတာရေကိစီဘာနာဘုဒ္ဓတိတသဝါထာဝရဝနာဝတိသာဤကဝါယေဝမဟာနာမြစ်စီမရဇကရေဖီးဘယ်ဝနေကြလဲတားတော်တရားစကားပြန်လာကြားလာပြီဟွငါကားဘိန်းကိုပေါအောင်ဖောက်နေတဲ့သူတယောက်ရှိနေလို့ပေါ့ကွာဟောအဖေရဲ့ဖေလဲစိတ်လျှော့ပါတော့ဖျားရည်တရားရည်မှာခိုးလုံဖို့တင့်ပြီဖျားရည်တရားရည်တကယ်ကိုအေးမြတာပဲဖေရဲ့ပြောနေပါနဲ့ဟောမင်းလည်းဘာမှမပြောနဲ့တော့ဟွ။အမေတို့တော့လို့ပြောကြရှိ။ဒီလား။ဈေးရဒီလိုလာခဲ့အောင်။ကြာပြီပဲလာ။ဟုတ်ပါဘူး။ဘာဖြစ်လို့လဲ။ဟွ။မင်းတို့တွေကြည်ရငါတော်တော်သနာတယ်ကွာ။ဗျာ။အဖေကကျွန်တော်တို့တွေဘာလို့သနာရလဲ။ငါမာလေး။မချမ်းနေ။ဟာဒီလောက်ပူအိုက်နေတဲ့ဥစ္စာကို။ဩ။เออเตียไม่ชี้ลุผิดอ่ะกูดีละเนี่ยจนเอาเปล่าซะไปดีเต็มเลยวินจี้ว่ะล่ะโหมิ้นโหละกัวชั้นน่ะเราอึดผิดหาดีล่ะกัวดีละดีละเนี่ยนี่อ้าเหรอล่ะโหอ้าเราอ้าว่ะเลยพี่แต่ว่าจนเราชั้นนี่แหละพี่อ๋อมิ้นอ่ะอี้สุลุบอีกกัวเออบะดูซ้อจุมาเลยบ่าวเลยพี่อ๋อดีนี่งาญีมิ้นโหอูเลดนะอวินิเกกูยอมมาเออบะดูซ้อจุมาเลยลูกอ๋อฮะอ๋อเตียมิ้นซ้อจุไลงาอดีตแห่งชีลุบดิ
အဖေသားပဲသွားကြည့်ပါမယ်အေးတော်တော်ဟုတ်ဖဲရှင်နေအခုသွားကြည့်ပါမသွားပြန်ပြန်သွားချမ်းလို့ပါကွာမဖြစ်တာလေမေချမ်းတာအဖေချမ်းမလေးကွာဒီလောက်လေးနဲ့မသေးပါဘူးကွာမေရဖြစ်နေလိုက်တာဩတော်ပါသေးသေးနေပါလားမေဖြစ်နေတာမသေးတော့ပါဘူးဩအေးကျေးဇူးတင်လိုက်တာအားပြီးတော့လည်းမသေးပါဘူးတဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာမင်းတို့ကလည်းကွာငါရောက်နေတာကြာလာပြီမင်းလာကြုံမဲ့ဆိုလို့ငါဆောင်ရလာငါဘာသာငါဆိုတိုက်စီငါပြီလာပါပေါ့ဟိုကောင်တွေရောသူကြတော့သီလာတော့မပါဘူးလားကိုသီလာနေမကောင်ကိစ္စနေရပါကိုကိုလွှဲရလဲဗျာလူတွေ့တာဘလူးတပတ်ကြာနေတာပဲဒီမနေ့ဘကိုးစင်မိုင်ကခမရတို့ရင်တော့ရောက်ခဲ့သေးတယ်ဟုတ်လားအေးဗျာအခုတလောခမရသားနဲ့သမီးတချောင်ချောင်ဖြစ်နေရေဟာနင့်သားနဲ့ခွေးကြီးဆိုလေခွေးကြီးကငါအောက်စားလိုက်မသိလားဟဲ့လိုက်ဝဲရုံးလားမဆိုင်နဲ့ကမဆိုင်နဲ့ကစီတာဟဲ့တော့ကြလားတော့ကြလားရက်ကုန်းမှာဘလူးပြည့်နေကြလားခမရတို့ရက်ကုန်းမှာဆင်းရဲဆိုနေဘာလာပြည့်နေကြတာလဲဗျာဒီမှာကြောင်သားကိုမြူဆိုင်ပြီးတော့တက်မဲ့ဖမ်းတာလို့အဲ့လက်ပြန်ခေါ်တာဗျာဟုတ်လားတဲ့ထွေးရင်လားရှင်ခွေရာရာဆတ်ဆတ်တော့ဟိုရက်ွက်လူချင်းများများအိမ်ထဲဝင်ပြီးကြည့်နိုင်ပါလေဟိုသူ့သားနဲ့တူတဲ့ခွေးတွင်တော့ကျမတို့တရားစွဲနိုင်ပါလေရှင်အာမင်းငါသားခွေးနဲ့မနိုင်နဲ့ကွာလူရှင်လုံးနဲ့တော်သိလင်ယူမရဲ့မင်းခွေးတခုအများစခွက်ခွာပြီးဟောင်းနေသေးတယ်ဟိုဖမ်းလိုက်ကြပါတော့လေရက်ွက်လူချင်းများများရဲ့ဟိုရင်းညံ့ညွန့်လက်ထိတ်လေးများငှားမလာကြဘူးလားကျမခရသားတနေရာမှာရှိပါပေါ့ဗျာဒီအိမ်ထဲမှာရှိနေဆိုလို့ရှိရင်ခွေးလာမှာပေါ့မင်းလေရက်ွက်လူချင်းများများအိမ်ထဲဝင်ပါအောင်ရှင်ဝင်ရပါအောင်လေလိုက်တာပြောဟဲ့မင်းရောက်လို့ခုငါနှစ်ပြားမတန်ပြောခံခဲ့ရပြီမင်းပေါင်းတာကြည်ပေါင်းကွာသားကြီးဆုံးဖြစ်ပြီအခုကမင်းတယောက်တည်းကွက်ပြီးပေါင်းနေတာအာဟာမင်းရတယ်ကွာယောက်ျားချင်းမင်းကလက်ကင်မင်းဘာလို့မှမလုပ်လဲဟောဘာလို့မှမလဲတကယ်ကြီးဟဲ့ဟဲ့ခံစားချက်လေးတွေကိုရှင်းပြနေလို့ပါကွာဟောအဲ့ဒါဆိုလေကိုင်ကိုင်ကိုင်မိမမူရအိမ်မှာနေတဲ့ကောင်ဆိုတော့လောက်ကြည့်ပါဗောကိုင်ချစ်သူပဲတကယ်ကြီးငါလေဟိုကောင်နေစောင့်ကြည့်တော့ငါမှရွေးချယ်မစောင့်နေရတာကွာဟဲ့ဘာအခုခင်မထွေးနဲ့ဝေးရတော့မယ်ခင်မတို့ကိုစွန့်လို့ရတော့မယ်အမင်းသိလားဟာဘာဖြစ်လို့ဘာဖြစ်ရမှာလဲငါအဖေရဲ့မိန်းမမုံဒီရဲ့မိန်းမမယူရဲ့လမ်းစီကိုငါအခုလိုက်နာရတော့မယ်ဟာခင်မတို့ကိုစွန့်လို့ရတော့မယ်ကွာဟေးပါမင်းနဲ့မင်းအဖေလမ်းစီကိုလိုက်နာနေမင်းကြီးတုဒ္ဒါလေအခုဆိုခလေးနှစ်ယောက်အဖေဖြစ်နေပြီဟဲ့ဟဲ့မင်းမနောက်နဲ့တော့ဒါနောက်မယ်ကိစ္စမဟုတ်ဘူးဟာမင်းငါနောက်မှာငါတကယ်ပြောတာလေဟင်မင်းအဲ့ဒီကိစ္စပြောချင်လို့ငါလာခဲ့တာဟဲ့မင်းကြီးတူတာလေတရားသမားဟန်ဆောင်ပြီးတော့ပကိုးမှာမိမယူထားတာဗျာအခုဆိုကလေးနှစ်ယောက်တော့ရနေပြီ
ไม่ได้แค่ตีจ่ายเนาะโอ้ตีจ่ายไปกว่าเมียเลยไม่งาเล่นน่ะเมียเดี๋ยวดูป่ะป่ะนี่งาเลยแม่มาตีจ่ายแค่ซะมากว่าเฮ้ยนี่มาแม่มาเลยเฮ้ยป่ะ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 เฮ้ยเนี่ยควรจะเอาคุยมาเลยซวยล่ะ